ဟုတ်ကုံဆန်းအခုလို VOE ကဆက်သွယ်မေးမြန်းတာကိုကျေးဇူးပေးတဲ့အတွက်တွေ့ကြုံတွေ့မြင်ပြလဲပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။ကျွန်တော်ဒီကနေ့ဆက်သွယ်မေးမြန်းတဲ့အဓိကအကြောင်းအရာကပြီးခဲ့တဲ့တောက်ကြာနေ့သတင်းစာရှင်းလင်းပွဲမှာစစ်ကောင်စီပြောခွင့်ရဗိုလ်ဆိုဆောင်မြို့ထုံးပြောသွားတဲ့နိုင်ငံတကာပြည်အားနဲ့ပတ်သက်တာ NDAA ဥပဒေနဲ့ပတ်သက်တာ ASEAN နဲ့ American ရဲ့အခမ်းအနားနဲ့ပတ်သက်တာအဲ့ဒီအကြောင်းအရာတွေအဓိကဖြစ်ပါတယ်။ဆိုတော့ကျွန်တော်ပထမဦးဆုံးကအဲ့ဒီနေ့သတင်းစာရှင်းလင်းပွဲအတွင်းမှာဗိုလ်ဆိုဆောင်မြို့ထုံးပြောသွားတဲ့နိုင်ငံတကာဖိအားနဲ့ပတ်သက်ပြီးတော့ပြောသွားတာလေးပေါ်မှာကိုကွန်ဆန်ရဲ့အမြင်ကိုကျွန်တော်သိပါစေ။ဆိုတော့အဲ့ဒီဗိုလ်ဆိုဆောင်မြို့ထုံးပြောသွားတဲ့စကားလေးကိုကျွန်တော်အရင်ဆုံးနားထောင်ကြည့်အောင်ပါခင်ဗျာ။ပြောရမယ်ဆိုရင်တော့နိုင်ငံတကာဖိအားတွေကတော့ရော့ကျသွားတာမဟုတ်ပါဘူး။ဖိအားပေးတဲ့ဘက်ကတော့ဆက်လက်ပြီးဖိအားပေးနေမှာပဲဖြစ်ပါတယ်။ယခင်ကတည်းကမြန်မာနိုင်ငံပေါ်မှာမှန်မှန်ကန်ကန်သဘောထားရှိတဲ့နိုင်ငံတွေမြန်မာနိုင်ငံရဲ့ယက်တီချက်မှန်ကန်တဲ့နိုင်ငံတွေကတော့မြန်မာနိုင်ငံရဲ့ကမ္ဘာအခမ်းအနားမှာပြန်လည်မြင့်တင်ပြီးလျက်ရှိကြောင်းတွေ့နိုင်ပါတယ်။ဒါကြောင့်ယခင်ကတည်းကဖိအားပေးနေတဲ့သူများကလည်းဖိအားဆက်ပေးနေဦးမှာပဲဖြစ်ပါတယ်။နိုင်ငံကိုမြင့်တင်ပေးတဲ့သူတွေကလည်းမြင့်တင်ပေးနေဦးမှာပဲဖြစ်တယ်လို့ပြောချင်ပါတယ်။ပြောရမယ်ဆိုရင်တော့ဒီဖိအားတွေကြောင့်သာပြည်ပြားကြသေးဆိုရင်တော့ဖိအားပေးတိုင်းသာမြန်မာနိုင်ငံကဒီပြရမယ်ပြားရမယ်ဆိုရင်တော့ကျွန်တော်မြန်မာနိုင်ငံအပြည်ထောင်စုနိုင်ငံတစ်ခုအဖြစ်တောင်းလွတ်လပ်ရေးရမှာမဟုတ်တဲ့အပြင်မြန်မာနိုင်ငံရဲ့လက်ရှိနိုင်ငံမြေပုံဟာလည်းဒီအနေအထားအတိုင်းဆက်ရှိစရာအကြောင်းမရှိပါဘူး။ဆိုတော့သူပြောသွားတာကိုကျွန်တော်တို့အချင်းချုပ်ပြီးတော့ပြောမယ်ဆိုရင်တော့လက်ရှိအာဏာသိမ်းစစ်ကောင်စီအနေနဲ့နိုင်ငံတကာပြည်အားကိုအရေးမထားဘူးနိုင်ငံတကာပြည်အားကိုအရစကားနဲ့ပြောရင်ဂယုမဆိုင်ဘူးပေါ့ခင်ဗျာ။ကိုကွန်ဆန်စစ်ကောင်စီကတကယ်ပဲနိုင်ငံတကာပြည်အားကိုအရေးမထားဘူးလားဂယုမဆိုင်ဘူးလားကိုကွန်ဆန်တို့ဘယ်လိုမြင်ပါလဲခင်ဗျာ။အဲ့မတန်ဂယုဆိုင်တာပေါ့။ဘာလို့ဆိုနိုင်ငံတကာပြည်အားကြောင့်ဗမာပြည်ကဘာပဲဖြစ်တဲ့ချိန်ကတရုတ်ပြည်ကိုပဲမီးဝဲရတဲ့အဆင့်အခြေအနေရောက်ခဲ့ဘူးပါတယ်။ဒါကြောင့်ပဲသူတို့ခုနဗိုလ်ချုပ်ဇော်မင်းထွန်းပေါ့နော်ဇော်မင်းထွန်းပြောလို့မြန်မာပြည်နေအမြေပုံကပြောင်းလဲသွားပါစားတကယ်ရောပြောင်းလဲခဲ့ပါတယ်။ဘာလို့ဆိုတော့ဒီcentral government ပေါ့နော်ပြည်မအစိုးရကနေပြီးတော့စစ်တပ်ကနေပြီးတော့သူတစ်ချိန်မှာအုပ်ချုပ်တဲ့နေရာကလွန်ခဲ့တဲ့အချိန်ကအများကြီးပိုတေးငယ်သွားပါတယ်။တချို့ဒေသတွေကလုံးလုံးကြီးဒီသူတို့ဒီ central government ရဲ့အုပ်ချုပ်မှုမှာတဇိုးတစက်မှမရှိတဲ့ဒေတာတွေရှိပါတယ်။ဒီဟာတွေကပြည်ပဖြစ်အားကြောင့်ပါ။ပြည်အားဖြစ်ပါအားကြောင့်ကိုနိုင်ငံတနိုင်ငံကိုမြေကိုရတဲ့အခြေအနေရောက်သွားလို့ဖြစ်လာတဲ့အခြေအနေတွေပါ။အဲ့ဒါဆိုဒီထွေးအနေထားတော့ပြောင်းလဲမှုရှိပါတယ်။မြန်မာမီပုံရောပြောင်းလဲသွားပါတယ်။တကယ်ပကတိအခြေအနေမှာတော့တက်ချက်ပေါ့နော်။ဒုတိယချက်ကဒီဒီမိုကရေစီဒီ2008နောက်ပိုင်း2010ပေါ့။ဘာပဲဖြစ်ဖြစ်မျိုးသားတက်မြတ်ရေးဆိုတဲ့ကန္တာနဲ့ဒီဒီမိုကရေစီကိုဖွဲ့ဟလာတဲ့အခြေအနေတစ်ခုမှာမြန်မာစစ်တပ်ကတရုတ်ကိုပဲအားကိုးရတဲ့နိုင်ငံရေးကနေပြီးတော့နိုင်ငံအများကြီးနဲ့ဆက်ဆံရတဲ့အခြေအနေတစ်ခုမှာစစ်တပ်ရဲ့တကယ်ကိုပြစ်လို့ဒီအပြစ်ကျူးလွန်ခဲ့တဲ့အခြေအနေတွေသူတို့ကနေပြီးတော့နိုင်ငံကိုဒီခိုးပြီးမှတရားတိုက်ထားတဲ့ဒီဟိုຢာတွေပေါ့နော်နိုင်ငံရဲ့ပစ္စည်းဥစ္စာတွေပေါ့နော်တရဝင်ကြီးပို့ပြီးမှအလုတ်လုလာတိုင်းနဲ့အခြေအနေတွေရောက်ခဲ့ပါတယ်။အဲ့ဆိုဒီနိုင်ငံတကာရဲ့ PR တွေကအများကြီးကိုရော့ကျခဲ့ပါတယ်။ဒေါ်အောင်ဆန်းစုကြည်ကနေပြီးတော့နိုင်ငံတကာကိုတွားပြီးမှလဲပြီးမှပြောပေးတဲ့ဟာတွေရှိခဲ့တဲ့အကြောင်းအကြောင်းပဲပေါ့နော်။ဒီသူတို့ဟို PR ပေးမှုကဖြေလျှော့ခဲ့တဲ့ဟာအတိုင်းသာအများကြီးရှိခဲ့တယ်။ Mail to mail ဆိုတာစစ်တပ်ချင်းဆက်ဆံမှုတွေရှိခဲ့လို့ဥမာဟဝါယီလိုမျိုးတွေမှာဒီဗမာစစ်တပ်ကနေပြီးတော့တချို့စစ်တီတော်တွေအရာရှိကြီးတွေကိုနိုင်ကိုဒီအမေရိကန်စစ်တပ်နဲ့ဆက်ဆံမှုတွေစတင်ထူထောင်ခဲ့လို့နောက်တစ်ခုက EU လိုမျိုးနိုင်ငံတွေမှာတောင်မှအခုဗိုလ်ချုပ်မင်းအွန်လိုင်းပေါ့နော်မင်းအွန်လိုင်းကနေပြီးတော့တွားရောက်ပြီးမှလေးလာတာတို့ဆက်တွေ့တာတို့ဘာလို့စလုတ်ခဲ့လို့ရတဲ့အခြေအနေရှိခဲ့တယ်နောက်ဒီပစ္စည်းဥစ္စာကဏ္ဍနဲ့ဒီနောက်တစ်ခုက technology ဆိုတော့ဤပညာကဏ္ဍနဲ့ရောသူတို့အများကြီးတိုးတက်မှုရခဲ့ပါတယ်ဒီဟာတွေကနိုင်ငံတကာနိုင်ငံတကာကနေဖြေလျှော့လို့ဖြစ်ခဲ့တာပေါ့အခုကတော့ဂယုစိုက်လို့ပဲတကယ်ကိုကြီးအခုအာဆီယံကိုဆွဲခေါ်လာတဲ့တရုတ်ကိုကအားကိုးပြီးမှနိုင်ငံတကာကိုအခုသူတို့ကအစိုးရဒီဖိအားကိုစိုးရိမ်လို့ပဲပြန်ဒီလောက်ကြီးပြောနေရတဲ့အခြေအနေရှိပါတယ်လို့ကျွန်တော်တုံ့ပြန်ပါတယ်။ဆိုတော့
အခုလက်ရှိဟလာဟိုကိုကွန်ဆန်လို့ဆိုရင်ဒါအမေရိကန်မှာအခြေစိုက်ပြီးတော့မြန်မာအရေးနဲ့ပတ်သက်ပြီးတော့အမေရိကန်ပြည်ထောင်စုဘက်ကထောက်ခံမှုရအောင်တွန်းအားရအောင်စူးစမ်းနေကြတာပေါ့နော်ဆိုတော့လက်ရှိမြန်မာနိုင်ငံမှာအနာသိမ်းထားတဲ့အခြေအနေကိုနိုင်ငံတကာကဖိအားပေးနေတာကရောကိုကွန်ဆန်တကယ်ပဲထိရောက်ပါရဲ့လားဟလာအနာသိမ်းထားတဲ့စစ်ကောင်စီကအရေးလုံးရလောက်အောင်နိုင်ငံတကာဖိအားကထိရောက်တဲ့အခြေအနေရှိရောရှိပါရဲ့လားကိုကွန်ဆန်အာချင်းနေတခုကနေပြီးတော့ရှိပါတယ်ဥမာကိုလိုချင်လောက်ကတော့မဖြစ်ဘူးပေါ့ဒါပေမဲ့ကျွန်တော်ရဲ့အဲတမိုင်းကြောင့်အရာအကြောင်းမျိုးမျိုးကြောင့်အခုဒီအခြေအနေတခုရှိတာတော့တကယ်ကိုအာအားကောင်းနေဆိုရဲဟာမှာအတင်းလျောက်ကတော့အားကောင်းပါတယ်ဘာလို့ဆိုတော့ဒီကုလကတမကမှာဒီတမတ်ကြော်မျိုးသွင်းတူတယောက်ရှိနေတာတင်ကိုအင်မတန်ကိုထိရောက်မှုရှိပါတယ်now these အစိုးရဒီအမေရိကန်အစိုးရအနေနဲ့လိုအပ်ပြီးမှချက်ချင်းကိုဒီစီးပွားရေးပိတ်ဆို့မှုဒီလူတွေဟိုဟိုဥဆောင်နေတဲ့လူတွေကိုပိတ်ဆို့မှုတွေလောက်တာတွေကထိရောက်မှုရှိပါတယ်သက်ဆင်လုပ်ဖို့ဟာတွေရောလုပ်မယ်ဆိုတော့ policy ချမှတ်တဲ့အခြေအနေရောရှိတယ်ဆိုတော့အခြေအနေတစ်ခုကနေပြီးတော့ကျွန်တော်အားရကျေနပ်မှုရှိတယ်လို့ပြောလို့ရပါတယ်ဟုတ်ကဲ့ပါဆိုတော့အဲ့ဒီသတင်းစာရှင်းလင်းပွဲအတွင်းမှာပဲအဲ့တော့ဘုဇိုးဆောင်မင်းတို့နောက်ထပ်နိုင်ငံတကာပြည်အားနဲ့ပတ်သက်ပြီးတော့ပြောသွားတဲ့အထက်မှာပြီးခဲ့တဲ့တိတ်မကြသေးခင်ကဒီအမေရိကန်သမ္မတဂျိုးဘိုက်ဒန်လက်မှတ်ထိုးပြီးတော့အတည်ပြုပြဋ္ဌာန်းလိုက်တဲ့ NDAA ဒီကောပြော NDAA ဥပဒေပေါ့နော်အမေရိကန်မျိုးသားအမေရိကန်လုံခြုံရေးလုပ်ပိုင်ခွင့်ဆိုင်ရာဥပဒေပေါ့အဲ့ဒီဥပဒေနဲ့ပတ်သက်ပြီးတော့အထူးတလဲပဲဒါဟိုဘုဇိုးဆောင်မင်းတို့ကပြောသွားတာရှိပါတယ်ဆိုတော့အဲ့ဒီဥပဒေထဲမှာပါတဲ့ဘုဇိုးဆောင်မင်းတို့ပြောသွားတာလေးတွေပဲကျွန်တော်တို့နောက်ထောင်ကြည့်အောင်ပါနော်ကျွန်တော်နိုင်ငံဟာတရုတ်နိုင်ငံရဲ့အင်ဂျင်နီယာချင်းနိုင်ငံဖြစ်ပါတယ်။ကောင်းမွန်တဲ့ဆက်ဆံရေးရှိတဲ့နိုင်ငံလည်းဖြစ်ပါတယ်။မဟာမိတ်နိုင်ငံလည်းဖြစ်ပါတယ်။အဲဒီအတွက်အကျိုးသက်ရောက်မှုတွေဟာကျွန်တော်တို့နိုင်ငံကိုလည်းသက်ရောက်စေမှာဖြစ်ပါတယ်။ဒါကြောင့်မြန်မာနိုင်ငံကိုအာဆီယံမျက်နှာစာဘက်ကနေလှည့်ပြီးဖိအားပေးနိုင်ဖို့အမေရိကန်နိုင်ငံကတာဝန်ရှိသူတွေဟာသူတို့နဲ့အကျိုးတူပေါ့သူတို့နဲ့အကျိုးတူဒေသအတွင်းနိုင်ငံတွေကိုမကြာခဏလာရောက်နေတာလည်းတွေ့နိုင်မှာဖြစ်ပါတယ်။ပြောရရင်တော့အကြောင်းမဲ့ငွေကုန်ခံပြီးအချိန်ကုန်ခံပြီးဘယ်သူမှလာစရာအကြောင်းမရှိပါဘူးသူ့နိုင်ငံအကျိုးစီးပွားအတွက်သူတို့လှုပ်ဆောင်နေခြင်းဖြစ်တယ်လို့ပဲပြောချင်ပါတယ်ဒါနဲ့ပတ်သက်ရင်ကျွန်တော်ပထမဦးဆုံးသိချင်တာကဒီ NDAA ဥပဒေနဲ့ပတ်သက်ပြီးတော့ဘုဇုဆောင်မထွန်းပြောသွားတာက NDAA ဥပဒေပေါ်မှာစစ်ကောင်စီရဲ့နားလေချက်စစ်ကောင်စီရဲ့အဓိပ္ပာယ်ဖွင့်ဆိုချက်စစ်ကောင်စီရဲ့ချင်းကပ်ချက်ပေါ့နော်အဲ့လိုမျိုးကျွန်တော်နားလဲပါတယ်ဆိုတော့စစ်ကောင်စီက NDAA ဥပဒေနဲ့ပတ်သက်ပြီးတော့အခုလိုသုံးသပ်ထားတာအလားချင်းကပ်ထားတာနားလည်ထားတာကတကယ်ပဲမှန်ကန်တဲ့သုံးသပ်ချက်နားလည်ချက်ဖြစ်တယ်လို့ကိုကွန်ဆန်ယူဆပါလားခင်ဗျာတချို့ဟာတွေကမှန်ပါတယ်အမေရိကန်နိုင်ငံကနေပြီးတော့အခုလွန်ခဲ့တဲ့ကာလတွေမှာအလေးထားတဲ့ဒေတာကနေပြီးတော့အခုကဒီ Indo Pacific ဆိုတော့ကျွန်တော်တို့ဒီဒီ Pacific ဒေတာဘက်ကိုပို့ပြီးမှအလေးထားပြီးမှနိုင်ငံရေးကိုပို့ပြီးနိုင်ငံသားရေးကိုအလေးထားလာတဲ့ဟာတွေကကျွန်တော်မြင်တွေ့ရတယ်။နောက်တစ်ခုကဒီအာဖဂန်နစ္စတန်နိုင်ငံကနေပြီးတော့အ мян ဆုံးထွက်ခွာရတဲ့အခြေအနေတွေဒီအကြောင်းကြောင့်ပဲလို့ဆိုတော့ကျွန်တော်ကကြားသိရတဲ့အခြေအနေရှိပါတယ်။အဲ့တော့အခု budget တွေနဲ့ပတ်သက်ပြီးမှရောထားတဲ့ဟာကအဓိကဒီတရုတ်နိုင်ငံမှာချမှတ်တဲ့ policy ပေါ့ဒီဟာကိုသူတို့ကပြန်သုံးသပ်ပြီးမှတရုတ်နိုင်ငံကိုမြေကိုရတဲ့ဒီပစ္စည်းဥစ္စာတွေကိုထုတ်လုပ်တဲ့ဟာတွေအဓိကအမေရိကန်ရဲ့ပစ္စည်းတွေထုတ်တာတရုတ်ကတရုတ်ပြည်ကနေထုတ်တာပါအခုရှင်းဂျန်လိုမျိုးဒေတာတွေကိုအမေရိကန်ပစ္စည်းတွေကိုမထုတ်ဖို့ဟာတွေ policy ရှိလို့နောက်တစ်ခုကပို့ပြီးမှအရေးကြီးတဲ့လူမျိုးတုံးတတ်ဖြတ်မှုဆိုတဲ့ဟာကို designation ရှိပါတယ်ဒီဟာတွေ policy တွေချတဲ့ဟာကအဓိကဒီတရုတ်နဲ့ခွဲခွာတဲ့policy အစပြောတာပေါ့နော်အင်္ဂလိပ်လို့ဆိုဒီ decoupling လို့ပြောပါတယ်ဒီ decoupling လုပ်တဲ့ policy ကအောင်မြင်မှုရှိတယ်ဆိုရင်သူတို့ကဆက်ပြီးမှဒီ data တစ်ခုလုံးကိုဘလို့ထိန်းချုပ်မယ်ဆိုရဲဟာကိုအလေးထားပြီးမှဆောင်ရွက်လာမယ်လို့ထင်ပါတယ်ဒီအထက်မှာတင်ကိုမြန်မာပြည်နဲ့ပတ်သက်ပြီးမှဘလို့ပါဝင်ပတ်သက်လာမလဲဆိုရဲဟာကရှိပါတယ်နောက်ဒီအာဆီယံမှာတင်ကိုအခုကနှချမ်းကွဲနေတဲ့ပုံစံရှိပါတယ်ခုနကျော်မင်းထွန်းပြောလိုမျိုးပဲဒီဘုဇုဆောင်မင်းထွန်းပြောလိုဟုတ်တယ်ဘုဇုဆောင်မင်းထွန်းပြောလိုပဲဒီတစ်ဖက်ကနေပြီးတော့အမေရိကန်ဘက်ကို
yin bi ma chi de asia nai ngan shi lo tiyok ko a ku de asia nai ngan ni yo shi ba de be ma ti ka paw lo le so ra di taung tiyok pin le kaisa ba ba so taung tiyok pin le ma ga di philippine ne brunei now vietnam ne tiyok ga long ma byaung myan yi phit ni ba de di a chi ni ri ga asia ko de ge ko chain chauk ni asia centrality so ra asia mu wa da shi da bo no အစံအတိုက်ဝန်းကိုချိန်ချောက်နေတဲ့အခြေအနေတစ်ခုရှိပါတယ်။ဟုတ်ကဲ့ခင်ဗျ။ဆိုတော့ဒီအမေရိကန်ရဲ့ခုနကကိုကုံဆန်လည်းပြောသလိုစစ်ကောင်စီကလည်းပဲသုံးသပ်ထားသလိုဟဲ့လား။အမေရိကန်ကအင်ဒိုပစိဖစ်ဒေသကိုအာရုံစိုက်လာတဲ့အင်ဒိုပစိဖစ်ဒေသဘက်ကိုလှည့်လာတဲ့ဦးစားပေးလာတဲ့အလီထားစဉ်းစားလာတဲ့ဆိုတဲ့ကိစ္စကဓမ္မပီအတွက်ဘယ်လိုအများအကျိုးတယောက်ဆရာရှိလို့လဲကိုကုံဆ
chulu le so ti Ethiopia in a lo pyo ya me so belt and road initiative ga in a de khu ba di belt and road initiative so ha bo no BRI bo di pola ma khitte pola ma di policy go pho saung ne a chi ni ma de ge go ak khya cha de data ne naing gan the ma pa ma bi pa ba de pa ma bi ba de so lo di di Ethiopia ne pat tat ma lou la de policy ma Nama bina daya itu saya mesti baca. Di Yobi itu ya, terus di Yobi ya tiga kena policy tema ya di, temu dia naku boh, no, bila naku policy si baca. Di tema bila naku sura apa, di Indian Ocean berapa jauh di nama bina naku berapa wo, di bauzan si ya sura, jauh di Yobi mah, ne mereka ya pilih policy ya. Nampi mata yang kemudian cima barai, lalu dia usam atau terus menyi bar. Okay, so bujur sama itu ngan lewe NDA ubi tu dulu bono kopi abis biasa barai so NDA ubi tiga, ni mana ngan Malaysia anak tingtare, sejak anak tingtare Cina, sejak anak tingtare usang Cina de, yang azuri tu NDA ubi tiga belau mnya atau ku pusia petelu kogum sana lewa usah hawalnya. GHG ra akhan 65% ma pa ba de pin sin che akhan bo no ema din go di NUG so myo da di through di unit national unity government go name go kho pi ma yee da chi ba de naw tuk a di democracy ne patat pi ma pyaung le la mu go tong tat bo bo blu pi ma di democracy a su go athauk ku pyu nai mle blu go di in a kaung lo mle so le ha go pa de blu ku nyi pe nai mle bo no naw tuk ga di ha go yet tat mat mu shi de a la im tan ye chi de che ba yet 60 yet 55 yet the ba de 55 60 taw chi ba di yet atwe ma policy de ge go myama bi ne patat de policy de ku thwat la bo atwe hlut daw ne tai pin bo atwe shi ba de naw tuk ga myama bi go Kunyibu, mui bu, no. Lungkir kalau mati atau usah cakap tan siri kali, tan hanya nasi gua biar budget tabar. Tan ngaze, gua pobi mat lebih siapa. Naud kuga, di bu ye je lumiu tung tapi muna pada bima, dia gua biar bima belokom le designation sura ha. Nama tapi mat di lumiu tung tapi muka mereka nengah biar biro. Tiawan cina bu kisah dia barai hari si barai di hari ya setakuk emet tangan cincau musi barai, ejam bojo zaman tu yang di hari pertama bima tua jadi pun biasa sen mu pulau kere lalu jual usami barai. Okay, so Amerika mah memang ini pertama biro soin, dikehendak ala dahsyat ti lah jalan dua mian lah ke Burma Act, memang jangan kau yang Burma Act, no. Bermaya ubi itu beliau di lah. Walau NDA ubi dia mami mana yang dapat beliau. Nampak tisu beliau mah palarai ha cakap wain lah kalau. So bermaya ega beri ni yang ni leh kugum sen. Bermaya ega go cala umala cala yang go kugum sen lu lusia muda. Gebet tau kuki malah kamyah. Okay, cala bu cini si belum komuniti. Allah doa mara cepi dah bu no som cepi dah. Terlalu doa bagian ini biro Republican bagian ini tak kamu meh luar. Di tak kamu ya biso ngaroh di dia ubi dulu pi lama ba. Eroh jero bermaya dia tak kamu tuh cengkan ni
Ludo, tell Ludo, Mother Shibare. Pilla Melo, your Jerome Yongji Bar, a good chinga, the Bama Ekale, Shinne Rebare, the Nere Bill Hobau. Ero, Jerome, the Taukamwe, Yan, and there, Ludo, Mother Nea, Sato Murishi, Sad Lode, Harry Shire, the two amendment at Losia Shiraha, Shibare, the Bama Eka. A cool, the Genoa, the Anatina, now by Yet Hara have hoes or the choke case area, the Hazard, I'm a Pitahari, Shiba, Uma NCA, the Murubo, no? Nationwide ceasefire agreement, the Murna Kesari, so in Jeruna has some machine, then no moon your machines or the Harry Pilbo that the Joe Jeru, Bianjata, or the Pupian boat, the Moma boat that the Joe Jeru, Biantaito Mohari, Shiba, eh? Now the democracy, the Kubamo Federal Sura, don't know is Domo, Dutro, and Taito Moshiba. The Haripians in BMB, so in Aro, Jerube, the Tigaro Republican Bagani Biro, Taukame, the Kuwelubare, and to your Pilana Major Yongjiba. Okay. Bomsan, hello, my name is Huchi, Kuma Kutu, and Maruga, and Madango, Udoka, seeing his young Yawa, no, Bomsan, Yak, Chimney. Ingo, hello, the Gurunga, Bibakari, Chimagari, Tidari, you know, not a Bibakari. Genonga, Bibaka, Machiga, Bene, Akuma, Bibaka, Killa, Bido, Beduka, Yangre, Luduri, Naji, Pubio, Dulava. Diluduri, Bedukari, Tata, or Jo Ba, or Nosso, Yokin, Dobio, Mananga, Dini, Agent, Chini, Jo, or Gomsano, Bibama, Lusani, Jare Luri, hello, Nanganaga, Api, Nijare, Nangan, Dine, DJ, Pubido, Banyaluna, O Melu. Okay, Dita Bolo, and at the NUG or the year when Soya, the Pietuana, and Chini Bono. NUG go, Soya was where Tamacha Yadwang at all. Aumimu, Chijimama Yamava. Now say that Machabu, a letter, Taiton Chinaka, a kuna bureau, the Drew, the NDA Masoyo, NUG go, Soya Pietna, Lanjani, Port Harbour, Bonsan, Duyabare. Now, the Kuaku Bama egg my own and Yuji or Suya the Pine Hago Bajola Mono, Kuni Bime the Kanganari Shibare. And the Suya da Pilare, Nangangani Suya do da Tamamu Jabi, so you know, Bidu Luture, Imadango, Suying, Bima, Bidu Luture, Imadando Lare, the cha, the Lore Pesire, Osari, or Pesire by the Nakesan and Patep Major, Adu Delgara, Akono, Simpi Rame, which no Yongji Bar. Okeba, Kokumsan, Kulu Pisu Pirate, Jesu de Maracna. Jesu de Mare, which are they?